Go. 三。阿龙呢？今朝教育嘞，接受点嘛嘞，不咯？教育嘛没超标的，今朝啊，今朝回来不老地，今朝准备做点项目的时候，今朝啊，教育不然嘛了，没好点好，教了谁做了？负责了，麻烦今朝教育接受点嘛嘞，一路，哎，大项目今朝办些呢，实在不雅不咯？比如办今朝办些好点项目嘞，比如我们呀，哦，教育事务，第一次我不咯三里铺了，不咯，没好点三里铺了，今朝估计嘛，得考察吧。在提醒你不，比如说半仙那个，在南瑞嘛，说了就那半仙那就那考察的，喏，比如就那某就那刚上那某，就那某在讲的就那下边吧，没了喏，比如等那人家做了呗哩，我就那南瑞那个就那当，比如就那个，就半仙不考的，就那不上。没有，等下跟他话，路上上来哦。阿龙妹问了别吧，你来听问了别吧喏，啥边表来，把把毛里胡了皮了表嘛，路上上路阿达嘛。没做完，凭那个的瓜，你看这个，木棉啊，哎，就这样。哎，走不走不？见了几瓜嘞？没，见了。走，不要，明天走。今朝，阿拉不孬，今朝俺那边等个人来就来带嘛。过六点嘛，过当午的时候，今朝个当午些先备了。反正今朝个妈他妈，啊，没办有事办嘞。哎，着今朝妈他妈去了着，今朝个哦，不知道，松松多啊的三楼新，今朝谁个？阿龙说变样，准备买些新，今朝嘛新。阿讲过，今朝阿龙啊，今朝听到你讲嘞，别在那屋嘞，今朝地嘛，都今朝十多年了，喏，都没压开过。阿讲过，今朝我们嘞，不然嘛，不晓得呀，今朝我们嘞，没好在这里教育过他嘞，啥地方嘞，今朝阿推行过，怎样考察吧？他屋里就看嘞，他干嘛哩吧？教育嘞，屋里不给他，我不给他，你我按六十年，你这屋里伢玩了个六十年，玩了个屋里伢的。แต่การได้กรรมาภการในวิดีโอมาดีด้วยยิ่งอุดยานในวิดีโอมาฟังโอเคได้ปะดีฟังรู้โบกจอยู่โบกได้ปะมาจำเป็นจะต้องเตรียมไหมอุดยานคุณเห็นอะไรสินะจีก่ะมาละจุดว่าที่เด็ดหน้าผู้ว่าเชี่ยวชาญผู้ตัวก็เจ้าหน้าเรามาเชี่ยวชาญเนาะเชี่ยวชาญจุดว่าเชี่ยวชาญผู้ตัวก็ได้สั่งใจเลยใช่จริงหลอกหลอนในหลอกจุดว่าเจ้าหน้าเราหลอกเนาะจุดว่าที่บ้านเชี่ยวเลยจุดว่าคุณจุดว่าเสกเลยเนาะผู้ตัวเสมาพีเลยใครจะเนี่ยจุดว่ามาจะเชี่ยวจุดว่าคนยังสาดเสกเนี่ยจุดว่าบ้านเชี่ยวเลยเสกเลยผู้สาดเจอจุดว่าเสกเลยคุณเห็นผู้ตัวจะอยู่มองได้ใจผู้ตัวมีอะไรจุดว่ามาวะอยู่ไอ้ตัวด่ากัน半仙吃吧，然后牛也，还有菜也，拿半仙吃，哎呦，牛挺好鲜呗。好吧嘞，你这边吃半仙的话，就那个，都地基啥都没嘛能打，就那朋友点的油麦呢，能打的多少？就那我们这边的多少？啥也啥人的油比较嘛，地油啥的，啥都吃了。地啊，地嘛，别在那里来我嘛，小亏你的时候，就那。我们家打的打没养啥生意，没养嘞，没养嘞还。没养啥的，上里啊嘞，阿龙帮嘛，那家姑子可能上面洗碗的。等你啊，等你啊，我压的住啊，就是。好吧，等俺呀，有米了嘛？等俺呀，那外米了嘛？等东东那养那是吧？那么好吧？所以嘛，我就弄，俺也那是吧嘞，好吧？六十。
ကျွန်တော်ဘယ်လိုမှအခက်အခဲကြောင့်ကျွန်တော်ရပ်တန်တာဆိုကျွန်တော်ရေးထားတယ်မရတာမဟုတ်ဘူးเนาะဆွတ်လိုက်လို့ပြောတယ်တလာတိုင်းနဲ့ပြတ်သွားရှိခုနလကြာတာဟောတဲ့အဲ့ဒါရှင်းပြလိုက်ခုနလကြာတာကျွန်တော်ကူးသူကကျွန်တော်ဆက်လက်ဆက်သွားတော့ကျွန်တော်ကဒါအဆောင်တိုင်းလေးခုနလကြာရေးဆိုတဲ့ကိစ္စကနေကျွန်တော်ကဆက်လက်ဖြတ်တာဘဝမှာမဟုတ်ပါဘူးကျွန်တော်မဆက်သွယ်လို့မဟုတ်ဘူးဒီလိုမျိုးကြာသွားတာကျွန်တော်အဲ့ဒါကူးမျိုးကျွန်တော်ဆက်သွယ်တယ်ပေါင်းချင်းနဲ့ဆက်သွယ်တယ်နေတဲ့အိမ်ကလည်းကူးသူကနားတဲ့အိမ်လို့ပြောတယ်ကျွန်တော်မဆက်သွယ်လို့မရဘူးဟုတ်ပါတယ်ဆွဲတကယ်ကကျွန်တော်ကအဖေသားနေတာအဲ့ကြောင့်ကျွန်တော်တို့ကလည်းချုံအကြပဲလောက်သွားတာပြီးတော့သွားတာလာတာနဲ့အဲ့လိုဖြစ်တော့အဲ့တော့အခုကူးမျိုးကပါလို့မှာဒီရောင်းတာတွေမဲလက်မဲ့နေရာ98ဆောင်းလို့ဒီလားပေါ့အပေါ်လို့ဒီနေရာမှာအပေါ်လုံးလေးစီးစစ်ပြီးပါကွန်စီလေးပြီးနော်ဟုတ်ပါတယ်ဒီနေရာမှာကျွန်တော်ကြာမှာနော်မဟုတ်တရှုပ်ကနောက်ကောင်းပါပြန်နောက်ပြန်ဟိုတရှုပ်ကကျတော့ကျွန်တော်တို့ပေါ့နော်အဲငဲဟိုသိန်း3500ကိုရောင်းပြီးလို့ပြီးတော့သိန်း6000ကိုရောင်းပြီးလို့ကျွန်တော်အဲ့ဒါပြောကြားရင်နော်ဥပမာပေါ့ကျွန်တော်ကသိန်း6000ကိုရောင်းပြီးရဆိုရင်ကျွန်တော်ကဒီ2500တဲ့ကျွန်တော်သိန်း1000ကိုကျွန်တော်ဘယ်လိုမှဖောက်ပြီးရမှာဟုတ်တယ်မလားကျွန်တော်ဖောက်ပြီးမှာပေါ့ဒါပေမဲ့ကျွန်တော်အဲ့လိုမျိုးနော်ကျွန်တော်မလိန်ရဲ့အတွက်ကျွန်တော်ကတော့တောင်းဆိုင်တဲ့တောင်းဆိုင်တဲ့အခါကျတော့ကျွန်တော်အခုဒါရီကိုကျွန်တော်ဖြည့်ရှင်းပေးဖို့အတန်ပိတ်ထားတာကတန်လေးခဏတို့ရလိုက်နော်ကျေးဇူးမျိုးကိုကျွန်တော်ဆောင်းဆိုင်နဲ့ကြာသွားတာကျွန်တော်တို့လက်ကြီးဆွဲပိတ်မှာလဲဝင်ကြည့်လိုက်ကျွန်တော်ကနေပြောလေကျွန်တော်ဒီလိုပြဿနာဖြစ်နေလို့ဆောင်းဆောင်းပေးပါအောင်ကျွန်တော်တင်ထားတယ်နော်အဲ့ဒါလည်းဝင်ကြည့်ပါပြီးတော့အများကြီးတဲ့အတိုင်းမလုပ်ရဘူးဒါကျွန်တော်ဒါမဲစားပြနော်အာဒီမှာဒါဒါကပေါ့46ဒါ46ဆောင်းနော်46ဆောင်းဒီမှာ69ဆောင်းဒီမှာ92ဆောင်းเออဒီမှာကစောင်း130เนาะဟိုအမှတ်เนาะအမှတ်အဲ့လိုပြောအမှတ်အမှတ်ဒါ128ဒါသူကအမှတ်ရွေးခိုင်းထားတာပေါ့เนาะဒီမှာဒီမှာကျွန်တော်ဒီမှာတိုင်เนาะဒီမှာအတားဆုံးကျွန်တော်မရောင်းရသေးဘူးเนาะဒါမရောင်းရတဲ့မေးပါဒါလည်းလုံးဝမရောင်းရသေးဘူးဒါလည်းမရောင်းရသေးဘူးဟုတ်ဒီမှာဒါတက်ရောက်ဟောဒါလည်းမရောင်းရသေးဘူးဒီထဲမှာတက်ရောက်ရှိရေเนาะအဲဒါလည်းမရောင်းရသေးပါဘူးမတာကအမှန်ပါတော့ဒီမတာနဲ့၄ယောက်ပါတယ်မတာကသူတို့အမြင်မှာတော့ခဏနေတော့900နဲ့6ဆိုလို့ရှိရင်ထားပါဆိုအဲ900နဲ့မှ6ဆောင်ရောင်းပြီလို့ထင်တာမဟုတ်ဘူးဒါနံပါတ်တွေနံပါတ်တွေဒါနံပါတ်တွေဒီမှာကျွန်တော်ဒီမှာရောထားတာပါနော်ဒီမှာဒီမှာ A5 A4 အဲ့လိုလောက်ထားပါနော်ဒီမှာပါဒါရောင်းတဲ့ဟာတွေဒါရောင်းတဲ့ဟာတွေဒါရောင်းတဲ့ဟာတွေပေါ့နော်ဒါရောင်းတဲ့ဟာတွေဒါရောင်းတဲ့ဟာတွေဒါရောင်းတဲ့ဟာတွေဒါရောင်းတဲ့ဒီမှာပေါ့နော်ရောင်းတာနည်းနည်းလေးပဲရှိသေးတယ်ဟုတ်ကဲ့ဒီမှာပါဒီမှာနော်ဒါတို့နံပါတ်ကြိုက်တာရွေးခိုင်းတာဗောအာနံပါတ်ကြိုက်တာရွေးခိုင်းတာဗောနော်ဒီမှာနော်ဒါကျွန်တော်စမယ်ဆိုဒီကနေစဗောနော်ဒီမှာ22ဆောင်းဗောနော်အဲ့လို22ဆောင်းဗောဒီမှာ1ကနေစရကွာ1 2 3 4 5 6 22ဆောင်းအဲ့ဒါပြန်ပြရအောင်အဲ့တော့ဟိုအားလုံးလဲဟိုကျွန်တော်လည်းဒီလိုဖြည့်ရှင်းဖို့အတွက်ကကျွန်တော်ဘက်မှာကတက်တည်လို့သေးတယ်။နော်တက်တည်လို့သေးတယ်။ဒီဥစဉ်ကလည်းကျော်ကြီးကိုမောက်တိုင်မောက်တက်ဆက်ပြီးပို့ထားတော့ကျွန်တော်ကဒီဥစဉ်ကမှရှာလို့မရရင်လည်းကျွန်တော်အနေနဲ့ကကျွန်တော်အဆင်မပြေဘူး။ပြန်ဥစဉ်ဟိုကကတော့ပါဗျာ။ဟိုကပြန်ပြပေးပါဦး။ဒါကြိုးရုပ်ပူတာတဲ့ဟာပေါ့နော်ဒါဒါဒီလိုအတက်တက်လို့အဲ့ဒီမှာဒီပေါ်နေဒါဥစဉ်နဲ့ပူကြောရတဲ့အဲ့တော့ဥစဉ်နဲ့ကြုံနေပူတာနော်ကြုံနေပူတာနော်ပြီးတော့ဟိုအဲ့တော့အမှန်တကယ်ဆိုတော့ဘုရားကဘုရားကဘုရားတိတ်တာလည်းကြာနော်အမှန်တကယ်နည်းနည်းပါလုံးလုံးလုံးမဆိုရင်စဉ်းစားရမှာလို့နော်နော်စဉ်းစားပါဘုရားကကိုပြောလိုက်ရင်ကိုပြောလိုက်ရင်ဘယ်လိုဖြစ်မလဲအဓိကတော့လူတိုင်းမှာကိုလို့ယုံတဲ့နော်ကိုလို့ယုံတဲ့စိတ်ကလူတိုင်းမှာရှိရဲ့ဟုတ်လားဟုတ်လားအမှုဒီအားဟုတ်တယ်ဟိုဦးဇင်းကဒီတော့ပြောပြတာဟုတ်လားဟိုလူတိုင်းမှာကိုလို့ယုံတဲ့စိတ်ရှိရမှာဦးဇင်းကဒါကိုလို့ယုံတဲ့စိတ်ရှိလို့ဒီတော့မဟုတ်တာကကိုပါလေဟုတ်လားရှင်ဗျာနော်အဲ့တော့ဟိုလုံးနောက်တစ်ခါဦးဇင်းလည်းဟိုဟာဖြစ်တဲ့တော့စဉ်းစားပါเนาะစဉ်းစားပါဟ
အလုပ်ကငါလုပ်လိုက်လို့ဒါကဖြစ်နိုင်တာမဖြစ်နိုင်တာဟုတ်လားဦးစင်ကတော့စိတ်နာနဲ့သူတို့လုံးအောင်ဆိုပြီးတော့ဦးစင်ကလုပ်တာဒါပေမဲ့ဦးစင်အမှန်တရားရှိတယ်ဦးစင်တက်နာတယ်မှာဖြေရှိတယ်နောက်စင်နော်ဟုတ်လားနောက်တစ်ခါကျဦးစင်စဉ်းစားပါခင်ဗျာနော်အဲ့တော့ဟိုတည်သေးလို့ရဲ့ပြဿနာကိုကျွန်တော်မသိဘူးနော်ဒါလည်းမင်းကသဘောတူလားသဘောမတူလားမသိဘူးအဓိကနာနာတော့ဒီကကျွန်တော်နာနာနော်အဲဒီလိုရောကျွန်တော်ကမ္ဘာလေးနဲ့ဈာတဲ့နေရာလောက်တယ်လို့ဒီလိုပြောရနော်ကျွန်တော်မိမနာတယ်လို့ကျွန်တော်ဦးစင်ကပြောရနော်အဲအားကြောင့်တည်သေးလို့ခုကျွန်တော်ကိုကျွန်တော်ရဲ့ပြင်သက်တဲ့အားကြီးရှိတယ်ဒီမှာအားကြောင့်အားကြီးအားကြီးရှိတယ်တည်သေးလို့ကျွန်တော်ကိုကျွန်တော်မဟုတ်တဲ့အကြောင်းကိုကျွန်တော်ကိုဘာမှဖြေရှင်းပြတာဆောင်းမောင်ကအဲ့လိုလေညာရီနဲ့လောက်စားတာမဟုတ်ပါဘူးဒီတဲ့ခိုင်းလို့ဒီတဲ့ငါလို့ပေါ့ဒီလိုက်ကြီးကိုဖြစ်ပေးတာပါအဲ့တော့ကျွန်တော်ကအခုလမ်းပေါ်မှာလေကျွန်တော်က3-4ရက်လောက်ကျွန်တော်တော်လေးခံနေတယ်ဘာသာတော့ကိုမလောက်တဲ့ဟာကိုလေအများပြောကြရတာပါ။ငယ်ရင်ဟိုပြောလိုက်အောင်။ဖုံးကြီးကိုဆွဲထည့်တယ်တဲ့။မဆိုင်မဲနဲ့အဲ့ဒါပြန်ရှင်းပြလိုက်အောင်။အဲ့ဟိုရှေ့ကလူတွေကဆွဲမထည့်ပါဘူး။ကျွန်တော်ကစမ်းပြောရတာပဲပေါ့နော်။ဟိုတက်တယ်ဆိုတာလိုတယ်လေ။ဟုတ်လား။ဟိုတက်တယ်ဆိုတာလိုတဲ့အတွက်ကျွန်တော်ကလည်းဒီညမှာဖုံးကြီးမဟုတ်ဘူး။ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်နေရာတက်တယ်ကရှာမှာပဲ။အာဦးစင်းပြောထားတယ်ဆိုပြီးဦးစင်းကိုကျွန်တော်တို့ကဒါဟိုခေါ်ပြီးတော့ပြောရတာပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်ဦးစင်းကိုဆွဲထည့်နေမဟုတ်ပါဘူးလို့ကျွန်တော်တန်းကောင်းလည်းမစော်ကားဘူးနော်။အဲ့ဒီတော့ဒါကျွန်တော်တို့ကကောင်းကောင်းမှုလေးနဲ့ပဲအဓိကတက်တယ်လိုတယ်လေ။ကျွန်တော်အားလုံးငွေချင်းနဲ့ကြောကြရမှာကတက်တည်လို့လေတက်တည်နဲ့ရှာပြပါလို့ကျွန်တော်မှအကုန်လုံးမစုံသေးတဲ့ခါကျတော့ကျွန်တော်တက်တည်ရရှာလို့မရသေးဘူးအဲ့တော့ကျွန်တော်ဦးစင်းကိုရအောင်ရှာပဲရှာပြီးတော့မှကျွန်တော်ပန်းရှင်နေနဲ့ကျွန်တော်ရှေ့ဆက်ပြီးတော့ကျွန်တော်ဒီလိုပြန်ပြီးရှေ့ချင်းထုတ်တာပါဦးစင်းကိုဆွဲထည့်တာပေါ့ဦးစင်းပြောတာလို့ဟိုပြောထားလေလို့ဦးစင်းကိုခေါ်ပြီးတော့ရှင်းခိုင်းတာကျွန်တော်ကြီးကိုပြောထားမဟုတ်တဲ့တက်တည်ပြောထားလို့ကျွန်တော်ခေါ်ပြီးရှင်းခိုင်းတာပါခင်ဗျာအဲ့ဒါလေးကပဲကျွန်တော်ဦးစင်းကိုဆွဲထည့်တာလည်းမဟုတ်ပါဘူးတာနာလည်းမစော်ကားပါဘူးကျွန်တော်အမှားရှိတယ်တောင်းမှာပါဦးစင်းကလည်းဒါသူ့တက္ကရာကမားတွေကိုဆိုရင်တော့စိတ်ရဲ့သူကလည်းသူလုံးလိုက်လွတ်သွားမလားဆိုစိတ်နဲ့တော့ဖြစ်တယ်เนาะအားလုံးကအမားတွေဖြစ်သွားစီကျွန်တော်တော့ပြောခဲ့တယ်လို့ပဲဟိုတက်တာတိုင်းမှာအဖြေရှိပါတယ်เนาะဟိုကျွန်တော်ခန္ဓာလို့ပြောတော့ကျွန်တော်ကိုအရန်ဝိုင်းပြောကြတာဟုတ်ဒီလေเนาะကျွန်တော်မဟုတ်တဲ့ခါကျတော့တခုတော့ကျွန်တော်ကဟိုယောက်ျားကျွန်တော်ကကျွန်တော်တောင်းယူတယ်တောင်းခံရစေကျွန်တော်အပြေဝရှိတယ်အဲ့တော့တကယ်ကြီးကျွန်တော်ပြောတာပဲကမင်းတွေ့လာပဲလေမင်းညွှန်ပြလို့ဝဲတာအဲ့တော့မင်းဖြည့်ရှင်းပေးပါဆိုကျွန်တော်ကလည်းပတ်စံစုံသွားရဲစာလို့ရှိရင်ကျွန်တော်ဒါကျွန်တော်ပြန်ယူပြီးမှကျွန်တော်ပြန်ပြီးပြောပြမှာကျွန်တော်တော့ကတော့ပတ်စံပြရမှာနော်ကျွန်တော်ကိုချင်းစာပါနော်ကျွန်တော်ကိုချင်းစာကျွန်တော်မှလေးနေလည်းနေလည်းမဟုတ်ဘူးတိလားတကယ်တော့ဒီကနော်ဟုတ်ကဲ့အဲ့တော့အားလုံးမင်္ဂလာပါလို့